高松威武的标准脸。我要杀爸比，我要杀爸比，完了吧，别完了吧，杀鸭鱼，完了吧，你拉倒，不烧你吧，别他妈吧，他妈压死他呀！天热耶。我看见这个了，这个。好吧，这边，来，我们今天看不出来，这不好吧，这边。好吧，这是标本杀的，猪喇叭边边罗，那猪喇叭，猪喇叭。别拉那么长的鸡肉吧，这。别来把钱交，好给吧边，猪喇叭。好吧，这。别加吧，这。那下边，那猪喇叭边。猪喇叭边，罗边罗耶。就是阿忠不咯，不会的嘛。变了变了，呀！上几年，那都阿忠老啊，这个，阿那蛮的，这个不会拆开的，这个拆开的。啥不接？那对吧？Hello。Hello。这个不会。家里没弄点公安没嘛？都那那块弄上来。都里边比较，另外来今天的工作，还叫什么？好的好的，啊，不会，阿龙哥没压了，你来。好久吧？好嘛的，那得力吧，那得力。啊？那得力吧？喂。你老板在搞？啊，家里人都发表。哈。哦。两个人打起来了，两个人了，我玩这个。我玩那把了。两个人同中好把握。不是吧？玩这个。没玩这个吧？玩这个吧。猪这个吧，两个人。猪这个吧，两个人。两个人切开来了，包完了。刚切完这边，安奈他们那样子，哎，切肉的包的那，我干杯呀，这个。这个一百三百五，好个。嘛，猪猪里吧？哦，我打了面呗，打肉的，猪猪里吧的。那我说鸡肉是不是乌拉边？你妈来的地方没吃饱呀？肉也够了，对没？肉也真够没呀？啥不进？猪猪吧？这别的，我看见这一个好个吧。阿伯姐，猪猪里吧呀？我当时没奶奶嘛，所以这个这两年不会，从老宋他们开店开店买水要交了呗，喏。猪猪吧，不猪猪吧？原来没奶奶，我生了苗子，这不来也提过一点了，交了苗子。猪猪吧，猪猪吧，我老难留意。阿伯这里也不会吧？搞嘛的？波猪皮带，那波猪吧，然后你们这样子呀，那卖吧呀。搞嘛的？那这边那边那快猪吧。那江西太阳，家里太阳能拿到哪吧呀？幺六秒数，里面老进来个，故意跑出来点咯，快猪吧。快猪吧。哪里？你也不去看看哪里？我们快猪吧。猪快吧。他不叫猪快吧？好个，这家个多米来个，红椒麦个。快猪快吧。他不进，快丢吧！电脑啊，对对，电脑装不进来。那边那土地啊，对，这土地江西人来的，那他这边没有土。他不进，丢快吧呀！电脑啊，那从这边没有土，拆开地吧，我从江西装土拆锁匠。啊，不嘛，不好嘛，搞我了，这都几高那边，不嘛不会，不好不嘛不好嘛，喏，那么土地土地瓜喏。那挨着不光了没听啊？不光。好的。Three five 皮带，那 Three five 吧。Three five 吧。那 Three five 吧，别。表面吹也不老板人家，懂吗？后面。哎，老板嘞。
ပါလေပါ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 
fight 10 ပါ။ ကျွန်တော်ပတ်စံပေါ်နေမပေါ်ပါဘူးကွေး။ fight 10 ပါ။ အပင်းနေဟုတ်ကဲ့ကိုရဲလုံကြီး။ကျော်စောတွေစိတ်ရမ်းတော့နေပြန်သွား။ပေါ်ပါလေပြန်လို့ပါနေတယ်ဗျာဒီကတော့။ကောင်းစရာဗတ်မဏီအောင်ကျိုးမဆက်အော်ဝါယူရအော်အမတ်တူလိုက်တယ်နော်တူပါပြီဗျာလူတွေဆက်ဖြစ်နေပြီနော်အတူတူစောင့်ကြည့်လိုက်ရအောင်ဆက်အော်ပါဗျာညာညာညာကိုဒီလာဆက်အော်ပါမဆက်အော်ပါဟုတ်တယ်ကိုမျိုးတွေကြောင်းစီရတော့တည်နေနေတော့စတဲ့ဒီတိုင်းပဲခက်တယ်ပြောရမှာဘူးရပါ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 ဘူးစစ်အောပါမစစ်အောပါကျောင်းစီရစားပြန်လာကျောင်းစီရတဲ့ကောင်းတာလာပါဘယ်လာလို့ပြလိုက်ကိုရအောင်လာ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 ပေါ်ပါလေပြန်သွားမစစ်အောပါစစ်တီတီဆောက်ပြီးပြန်ကင်တောက်သွားကောင်းပါတယ်နော်စစ်အောပါခင်ဗျာအဲ့လိုတွေမပြောရပါဘူးဗျသူခက်ကျင်တော့သိရှိလိုပါဗျကျွန်တော်ရဲ့ခြေစားပိုက်ချင်တော့ပေးလို့လည်းအချိန်ညမသားပြောတော့ဘေးကျေကစားနေတဲ့လူများလည်းတော့ဒီပြေဟုတ်မှကျန်ရပါလေဟုတ်ဆက်ပြန်လည်းလာလို့ရပါလေပြီးတော့ခိုင်ပါလို့ပြောလို့ရပါလေခြေစစ်တယ်ပါလေကျွန်တော်ပြေမှာတင်တဲ့ပွဲတိုင်းလာလို့ရပါနော်ကိုစိုးဦးကြီးမှာကိုရေးမဆက်အောပါမောင်ရှိပန်းဦးစိတ်ကုန်ကြီးအေးထားဟုတ်ခရီးအောင်ပြူလာပါသူလေဟုတ်ကဲ့ဟောပါလေတော့ပါလေဖြတ်သွားလာမှတ်တ်ပါလေ7 7ပါစစ်သွားဖြတ်သွားမှတ်တ်သွားနော် 7 7ပါဗျကျောင်းစီကောင်းပြီးတက်ပေးရမလဲဟုတ်ကဲ့ရဲရဲခတ်ထားပြီလေကျောင်းစီကမ7 7ပါဒါတတိယပွဲပါဗျတဲထားတဲ့ပွဲက2ပွဲတည်းပါ6 7ပါမ6 7ပါကျေပြီးရအောင်လေမလားကျွန်တော်ကောင်းမိကြမလို့ကောင်းကောင်းနေပါဟုတ်တယ်ဗျကျောင်းစီကဝမ်းဝမ်းမှာတော့စိတ်ငြိမ်တယ်ဗျ7 7ပါမ7 7ပါရလောစပစ်ပါ7 7ပါဗျဟုတ်ကဲ့ဦးထွန်းမြင့်မင်္ဂလာပါကိုကြီးပေါ်ပါလေပြန်သွားပါလေ8 7ပါအဲ8 7ပြန်သွားပြဆိုရင်လည်းပြန်သွားဆက်တဲ့ကြောင်းစရာဘယ်တိုင်းတော့ပေါက်သွားပြီနော်8 7ပါတော်တော့ကြောင်းစရာကိုရရင်ရပါတယ်ကိုကြီး8 7ပါနော်ပြန်သွား10မှတ်ကြောင်းစရာ6မှတ်ပါ8 7ပါဗျာနော်
မအေးစစ်ပါဗျာကျွန်တော်ရဲ့ခြေစပ်ပိုက်တို့ရှင်ပါပေးပါလေပွဲစဉ်တွေအကုန်လုံးအကောင်းဆုံးပြောင်းပြင်ဆက်ပေးတယ်နော်ကျွန်တော်ပြင်ဆက်တာလေးညက်ပြင်းလေတစ်ချက်ထောက်ပြမယ်နော်ကျွန်တော်ဒီခါကျရင်ကျွန်တော်ဟိုဒီလေးတွေ့တာဒီခါကျဘေးစောင်းနေရတာတစ်ချက်မမြင်ရတာဘာကြီးတစ်ချက်ပြောပေးပြန်တော့ကြည့်ရှုတော့ပါဆိုတော့ကျွန်တော်လည်းအစင်ပြောင်းတော့လည်းတို့ကြပြီးပေးတာပါနော်ခါကျနေရာမရတာနဲ့ဒီခါကျဘေးရပြီးလွှင့်လွှင့်ရတာနေရာမရတာတွေအဲ့လိုဘေးရလွှင့်နေအခုလေကျွန်တော်တို့အစင်ပြေပြီးလို့လွှင့်နေရတာနော်ဘက်ကကြောင်းစရာပေးလည်းရှိပါနော်ကြောင်းစရာပေးလည်းအားပေးပါဦးနော်ဥပမာတော့အကာရေထောင်းလေးပြပါရဗျ။ဟိုမြှလွင့်တော့ဟိုဘောဒီဘောမြှလွင့်နေရ။ဟုတ်ကဲ့ဗျ။ပြင်တဲ့ဘက်ကကြီးလို့ရအောင်။ကြီးတောက်ရှင်းညီမကားလို့မဟုတ်ဘူး။ကိုဝင်းမေဟုတ်ကဲ့ဗျ။မအိတ်ဆွဲပါ။ဆက်ပါဗျ။ဝေးဝေးဝေးကိုကြီးစတော့။ပြန်လာစပစ်အိတ်ဆစ်ပါ။အေးဝေးကော။အေးဝေးကော။အမေဝေးအမေလုံးနေပါဘာလဲဟောပါလေအေးပါဗျာကျောင်းစာစားပြီးပါအေးပါဒီပွဲစီကတော့ဒီဝင်းလုံးကကျောင်းစီကဘာလဲရှိနေတာပါလေဘာလို့လဲဆိုတော့နှစ်ပွဲလဲခတ်ပြီးတဲ့အချိန်မှာကျောင်းစီကလည်းမပြတ်တတ်နိုင်တာဖြစ်တော့ဒီပွဲစီကတော့ကျွန်တော်ကတော့အေးပါဗျာပြန်လာရတက်တရားမြောက်မခန့်စိမ့်နဲ့ပြန်ချရပို့တော့တကယ်စောင့်ကြည့်ရမယ်ဗျာနော်ဘာလို့ပြောနေရလဲလောက်ပါနဲ့လောက်ပါတော့မယ်အေးစစ်ပါဗျာဘာပချင်းအေးစစ်ပါနေဖြူအောင်စောင့်နေတဲ့ပုံစံလေးပါမင်္ဂလာပါဆရာလေးအပင်းဟုတ်ကဲ့ပါဆရာလေးတွေကများနေရနော်ဟုတ်တယ်မင်းချုံတာဟုတ်တယ်ဗျာချုံတော့ထက်ခတ်တာဗျာကြပါဗျာပြန်လာဆန်းသားပေါ်ကြပါဗျာနိုင်ပါနိုင်စစ်ပါနိုင်စစ်ပါဗျာပြန်လာအမှတ်တက်တော့ပါဘူးနိုင်စစ်ပါစစ်နိုင်ပါလေစစ်နိုင်ပါဗျာမစစ်နိုင်ပါကြရင်မတ်တက်ရဗျအမ7 9ပါကျောင်းဆရာစားပြပါဆရာဘာ9ပါအေးညာမကူတော့အောက်လာမယ်ပြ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 9 7ပါဗျာနော်ဟုတ်ကဲ့9 7ပါညာလွားရဲ့မခံချင်စိတ်လေးဦးလေဒီပွဲစဉ်က9ပါရတော့အတိမတ်ပြရမယ်ဗျာနော်တကယ်ပဲ7 9ပါဗျာ9 7ပါเซเว่น9ပါဗျာ7 9ပါพี่ဝင်းသူเจ๊ดပါဗျာကိုကြီးဦးမင်းကိုနိုင်ရဲ့အထင်းတင်းနေနေလို့ဟုတ်ကဲ့ကိုကြီးအောက်ပိုင်းလေးနေနေလေးပါပါလေးပါလေးညီပါဗျာပိုက်ထောက်ယူအောင်ကြာပါလေဗျာပိုက်ထောက်ပြီးတော့ပြုတ်ကြပါမယ်အေး9ပါဗျာเนาะအေး9ပါဗျာเนาะပိုက်ကိုလိတ်ပြီးတော့ကြာပါအေး9ပါဗျာလောက်ပါတယ်9 8ပါမ9 8ပါ9 8ပါဗျဘောပါလေပြန်သွားကျောင်းစီကမတက်လာပြီခေါင်းနဲ့ return ပြန်လာတယ်8ပါလက်8ဖြစ်သွားရင်တော့ပြန်သွားအမှတ်တက်သွားရင်တော့လက်8ပါဗျာနော်ကောင်းစရာနှစ်ပွဲနိုင်သားပါပဲဗျာဒါ3ပွဲမြောက်ပါ11 8ဖြစ်သွားပြီလေနော်မှတ် 11 8ပါကောင်းစရာတော့ခဲနဲ့ဖက်ကဖန်းချင်းနဲ့နည်းနည်းဆင်ထွက်နေတော့ပြန်မြင်တွေ့ရတယ်နော်11 8ပါဗျာပြန်သွားတော့17မှတ်ရောက်ပါနော်ကျွန်တော်17မှတ်17မှတ်ကောင်းစရာ10မှတ်ပါဗျာ11 8ပါเฮ้ย11ครับเฮ้ย11มาครับเฮ้ย11มาโอ้ยญาติของผมเนี่ยเฮ้ย11มาโกวินโกวินโอเคชื่อชื่อตัวเลยลงมาครับตัวเลย
ပေါ့ပါတယ်11 8ပါဆာဗချင်း11 8ပါဗျ11 8ပါပြန်လာစပစ်ပကောင်းစရာနဲ့ကျောင်းစရာထပ်ကြတယ်ဟဲ့အလဲပန်းပါဗျမအဲ့လဲပန်းပါလဲပန်းအဲ့ပါဆာဗချင်းလဲပန်းအဲ့ပါလဲပန်းအဲ့ပါယူသားမယ်လို့အေးလေးမမအေးလေးမပါဗျအေးလေးမမရပါကိုလုံးကြီးပါအောင်ရပါလိုက်အောင်အဲ့လိုများပဲလေးမအိတ်ပါမလေးမအိတ်ပါမိုးထက်အောင်ရမောနေဟုတ်ကဲ့သုံးဘွဲ့စလိုက်ဆိုရင်နည်းနည်းလေးမောပါဘူးနော်ပါလေကျောင်းဆရာတော့ပိုက်တော့ပါပြီနော်ပိုက်တော့ပါဗျာညာမှာတက်ပါတယ်မတွဲအိတ်ပါတွဲအိတ်ပါညာကောင်းလုံးဝဟုတ်ကဲ့ဒီဘွဲမှာကြီးကောင်းတာဗျာနော်တွဲအိတ်ပါဗျာခင်ဗျားတို့ဒီအိမ်မတော်လေးလိုက်ခင်ဗျားတို့မချောက်ပြတော့ခြေပွဲဆိုတော့မချောက်ပါဘူးနော်ဒီဘွဲခြေတော့သူတို့အတွင်းခြေတော့ညာသွားသေးတယ်ကြာပြီးရတော့ဘေးခြေတွေကမဖြတ်တာနော်ကြီးကဘလောက်ပေါက်လဲခင်ဗျားတဲ့ကြီးကပေါက်ကျိုးပေါက်တာပါဗျအိတ်တွဲပါအိတ်တွဲပါနှစ်ပွဲလုံးចောင်းစရာနိုင်တာပါဗျပထမပွဲလဲចောင်းစရာနိုင်တာဒုတိယပွဲလဲចောင်းစရာနိုင်တာပါဗျကိုယ်မကန်းညက်လေကျားတော့ပိုက်ချိုးသွားပြီနော်အမတ်တက်နိုင်တယ်လို့မတူးမတက်ပြန်နော်မတွဲနိုင်အိပ်ပါနော်တွဲအိပ်ပါတွဲအိပ်ပါအကြောင်းကြီးရမစီပုံနေရခဏလောက်နေရတာပါးပါးကမှချုံးနေတယ်ချော့တယ်ဆင်ကတဆိုင်ဆိုင်ဟောပါဗျာပါးပြရတယ်ကိုရခေချာပါဘီလို့နာမည်မခေါ်လာလဲမခေါ်ချင်တော့ပါဗျတွဲအိပ်ပါအဲ့ဒါနဲ့မပေါ်ရင်ပေါ်ရင်တော့ပါဗျာဟုတ်အိတ်ပါဗျာတော့ကျောင်းရလာမတ်တက်တယ်ဗျာဟုတ်အိတ်ပါကြိုတိပြီးတော့စောင့်ပြီးတော့ပြန်ไก่တောက်သွားပြန်ပြီဗျာနော်ဟုတ်အိတ်ဖြစ်သွားပြီနော်ဟုတ်ဟုတ်တယ်အေးဟုတ်တယ်လေဟဲ့လားလာကောင်းလို့ပါဗျာမပွားအိပ်ပါကျောင်းစရာပဲကွာဒိညာကတော့ဒိန်းချမက်ကိုအောင်မြတ်ပွားအိပ်ပါဗျာနော်ညာကတော့ဒိန်းချမက်ကိုကြောက်ပါတယ်နော်ပွားအိပ်ပါဗျာနော်မပါဘူးဗျာညာနာမည်မခေါ်ရဲမပါဘူးဗျာညာကစားပစ်ပါဒူးဒူးအိပ်ပွားပါဗျာเอ้ยป่วยมาเปียป่าอยู่ดันอ่ะอ่ําบลาไม่ดีอ่ะเอ้ยป่วยมาเอ้ยป่วยมาเนาะมาเอ้ยป่วยมาเอ้ยป่วยมาครับดีครับเอามาเลยครับอย่ารอพาวเวอร์เนี่ยพี่เนาะ9ป่วยมาเนี่ยจ๋าเลยมาตัดไปเลยมา9ป่วยมา9ป่วยมาเนาะคินเซอร์ด้วยဟုတ်တယ်ครับလက်ပွိုက်ဖြစ်တယ်เนาะကျောင်းကျန်မှပြန်လိုက်တယ်เนาะလက်ပွိုက်เนาะမလက်ပွိုက်ပါလက်ပွိုက်ပါဗျเนาะဆရာလေးပဲယူခြင်းတော့ပါမယူပါတော့တော့ကို
ကျောင်းကိုတော့လေးစားတယ်ဗျာဟုတ်ကဲ့တန်းပြီးတော့ဟုတ်ပါဘူးမလက်ပွိုင်ပါနော်လေးစားတော့ကိုခမင်းတဝိုင်းနဲ့အဲ့ခံကိုပြစ်တယ်နော်စားတာဟုတ်ကဲ့ဘုရားကဆယ်လေးမရောက်နေဘူးဟုတ်တယ်ဗျာရောက်မပြီးတော့ဒါကမှာဟာဘယ်ကြီးပွိုင်ပွိုင်လက်ပါ ပြန်လာစားပြပါဗျပွိုင်လက်ပါဗျနော်ပွိုင်လက်ပါဗျနော်ဒီစောပါတော့ပါပါဗျဆယ်မနဲ့ပြန်လာတော့တက်တယ်အောင်ပြောင်းပြေးပွဲ Now we start coming, my brother. Now we start coming. Sir, Saudi, I be like you, bro. Sir, don't come here, boy. Sir, start coming, my brother. Don't come here. Sir, start coming, my brother. Sir, Saudi, I be like you, bro. Now we start coming, my brother. How about it? Now, boy, Zhang Jian, my brother. Today, boy, Yang Lan, my brother. You start coming, boy. Start coming, my brother. Sir, boy, Zhang Jian, Zhang Jian. Now we start coming, my brother. Yeah.